kama pisi ne vipaka pisi ko tat pi lo hwa ya ba au me bunyi lo tarana do ma kan ne kan yi a chu ko ma pai lo si yin ba ma lou lo khyi ma yak ba bu yahan tanga a phit ne ni le be กันแน่กันရဲ့အကျိုးကိုကောင်းကောင်းနားလဲမှာနေလို့ကောင်းပါတယ်ဒီသာသနာပြုတဲ့တရားတော်မှာအဖြစ်နဲ့နေလဲပဲကံနဲ့ကံရဲ့အကျိုးကိုပိုင်းနေမှာသာသနာပြုတတ်ပါတယ်ဒီဘုဒ္ဓဘာသာများကလူဝတ်ကြောင့်များက တို့တောင်ဟာလူဖို့ပဲလို့ဒီလိုထင်းနေပါတယ်ကံနဲ့ကံရဲ့အကျိုးတွေမှာဒါနတဲ့သီလကတာတယ်လို့ဆိုတာကိုသူတို့သဘောမပေါက်ပါဘူးသဘောမပေါက်တော့ကံပြုဖို့မရှင်းမလင်းဘူးအမှန်ကတော့သီလကိုအခြေခံပြီးတော့မှရောင်းရတယ်ဝဲရတယ် ဆက်သွဲရတယ်စကားပြောရတယ်ဒီလူတီလာလူတီလာပြီးတော့မှအထိုက်လျောက်ပူတာရှမ်းတာကိုသို့မဟုတ်မိမိဝါဒနာပါတာကိုသူရတန်းရတယ်ဒီတီလာမပါဘဲနဲ့ဒါနကြီးပဲသွားနေလို့ရှိရင်ဘဝတောင်မှကောင်းကောင်းသူကတိဘဝမရောက်နိုင်ပါဘူး တကဘုန်းကြီးတို့ယဟန်တော်များမလဲပဲခေအားလျော်စွာစတ္တမလို့သလိုထင်ပြီးတော့စာကိုကြည်သင်ကြပါတယ်ပို့ချကြပါတယ်ခုနကသံဃာများရွတ်တဲ့ဂါထာထဲမှာသီလကိုအခြေခံပြီးတော့အထက်မတက်နိုင်ဘူးသာသနာတော်မှာသီလသာအခြေခံဖြစ်တယ်လို့တရားဂါထာကဒီလိုပဲလမ်းညွှန်နေပါတယ် ဒါကြောင့်ဘုန်းကြီးเจ้าမှာအဲဒီကြောင်းတိုက်၌စိတ်ကောင်းရှိဖို့ကပထမစိတ်မကောင်းဘဲနဲ့ဘုန်းကြီးလုံနေတာကိုကမှားတယ်ဘုန်းကြီးလုံခြင်းရင်ကိုရင်သာမဏေရဟန်းပြုခြင်းရင်ကုသိုလ်ရလို့တဲ့စိတ်ကောင်းကိုလက်တဲ့ထားမှဖြစ်တယ်ဒါကြောင့်စိတ်ကောင်းရှိဖို့ကပထမ စိတ်ကောင်းရှိပြီးတော့ဘာလို့ရမလဲခုနကဝီနည်းသီလပေါ့ဝီနည်းသီလလေးစားဖို့ကဒုတိယပြီးတော့မှရှေ့ရှားပြီးတော့စတတ်ဖို့ကြတော့တသမဆယ်ခုမြောက်ကြမှာစတတ်ဖို့လမ်းညွှန်ထားတယ်လူများမလဲပဲတလူပဲစိတ်ကောင်းရှိဖို့အမှန်တန်ကြိုးစားရတယ်လောဘကြီးတဲ့သူကလောဘကိုရောပြီးတော့နေအောင် ဒေါသကြီးတဲ့သူကဒေါသနဲ့သွားအောင်မမနာကြီးတဲ့သူကမမနာတွေမရှိသလောက်ကင်းသွားအောင်သူတစ်ပါးကိုမနာလို့တာဝန်တိုးတတ်တဲ့သူကအိတ်သာမစရိယခေါ်တယ်အဲ့ဒီအိတ်သာမစရိယမရှိသလောက်ဖြစ်သွားအောင်ကျူးဆရတယ်ဒါမှစိတ်ကောင်းရှိတယ်အဲ့ဒီကဟိုဘက်တော့လှူခြင်းလှူနိုင်ရင်လှူစွန့်ခြင်းနိုင်ရင်စွန့်ခြင်းမရှိဆင်းရဲတဲ့သူတွေပေးကနိုင်ပေးကဒီလိုသွားရပါတယ် ပြီးတော့မှတဆင့်တည်းပြီးတော့ဘာဝနာနဲ့နေရပါတယ်ယခုတော့ကအဲ့ဒီအစီအစဉ်ကိုနားမလဲကြဘူးနားမလဲတော့ဒီခဏကံရဲ့အကျိုးပေးဖို့ကံရဲ့တတ္တိလိုက်ပုံကိုဘုန်းကြီးပြောပြမယ်သင်္မတန်သိမ့်မွေ့ပါတယ်အမတန်သိမ့်မွေ့ပါတယ်ဒီကုသိုလ်ကံအကုသိုလ်ကံပြုကြရော ပြုတော့ကဒီကံကပြုပြီးရင်ပဲချုပ်သွားတာပဲခုဘုန်းကြီးပြောနေတဲ့ကုသိုလ်စေတနာတွေနဲ့ပြောနေတဲ့စေတနာတွေဟာဖြစ်ပြီးပြဲဖြစ်ပြီးပြဲဖြစ်ပြီးပြဲဒီကပြန်သွားလို့ကြောင်းသွားတယ်ဆိုရင်ဒီစေတနာတွေဟာလေလုံးလုံးမရှိသလောက်ပျောက်သွားတယ်အဆက်ပြတ်အဆက်ပြတ်သွားတယ်
ပြီးတော့ဒီစေတနာဆိုတဲ့ကံကဘယ်နဲ့လုတ်ပြီးတော့ဘဝတစ်ခုနောက်ဘဝမှာအကျိုးပေးနိုင်ပါမတုံးဒါအမတန်တန်တရားဖြစ်เสียရအမတန်ယုံမဆရာဖြစ်နေတယ်ပြီးတော့ကဟိုမနေ့တုန်းကတနေ့ကပြောတယ်ကုသိုလ်ဇောအကုသိုလ်ဇောဇောဆိုတဲ့စကားဟာအဟုန်ပြင်းတယ် เดี๋ยวเปลี่ยนเสียงเนี่ยหลุนเนี่ยไม่ดูสู้ว่าတော့ไอ้เปียวပြီးတော့နေတဲ့အခံဖြစ်တဲ့စိတ်တွေဟာวิปัสสိတ်လို့ခေါ်ပါတယ်วิปัสสိတ်ဆိုတာရှေးကံအကျိုးပေးနေတာไอ้เปียวနေတော့မှာရှေးကံအကျိုးပေးနေတယ်วิปัสสိတ်တွေပဲဖြစ်နေတယ်ငြဲလို့ဒါပြောပြီးပြီเนาะသုံးမြတ်ကတလုံးမဟုတ်ဘူးလှုပ်လှုပ်ရွရွဘာပါတာသိရှိတယ်အဓိပ္ပာယ်ရှိတယ်စောတွေကဟုတ်ဝိပဿနာလို့ငြိမ့်မနေဘူးဆိုတော့ခုဘုန်းကြီးအတန်ဖက်နေတဲ့ဥစ္စာဟာစိတ်ဓာတ်မှာဇောစိတ်တွေအများကြီးဖြစ်နေတယ်အဲ့ဒီဇောစိတ်တွေကြောင့်ဇောစိတ်တွေကလှုပ်ဆောင်မှုကြောင့်ဒီအတန်ဖက်လာတာဇောစိတ်တွေလှုပ်ဆောင်မှုမှာဘယ်လောက်များကြည်ပြတ်နေတဲ့ဒုံးလို့ဆိုတော့ပြည်ပြသားသားလဲအတန်သွင်းတဲ့ပုဂ္ဂိုလ်များမှာရဈေးခြင်းတယ်နားထောင်နေတဲ့သံဃာတော်များ တကားတကမများလဲနားလဲဈေးခြင်းတယ်ဒီဗျာပါရတွေဗျာပါရတွေအတန်တကုထွက်ရုံနဲ့မကဘူးစိတ်ဇောတဲ့မှာဗျာပါရတွေများလိုက်တာများလိုက်တာအဲ့ဒီစိတ်ဇောဗျာပါရများတဲ့အထက်မှာစေရနာဆိုတာဟာတတ္တိအရှိဆုံးပဲဥပမာတစ်ခုဒီအသင်းအဖွဲ့မှာဆိုပါတော့ပေါ့ဥက္ကဋ္ဌကြီးလည်းရှိတယ်အကျိုးဆောင်လည်းရှိတယ် အသင်းသူအသင်းသားများလည်းရှိတယ်ဒါပေမဲ့အကျိုးဆောင်လုပ်တဲ့ပုဂ္ဂိုလ်မှာဗျာပါရတွေများလိုက်တာအစီအွေလာကြအောင်လဲကျူးစားရတယ်အစီအွေရောက်တော့လဲသူတို့ကောင်းကောင်းမွန်မွန်နေနိုင်ထိုင်နိုင်အောင်လဲကျူးစားရတယ်ဒီအစီအွေနဲ့စပြီးတော့ပြောစရာဆိုစရာတွေလည်းသူ့မှာစီစဉ်ရတယ်ဥက္ကဋ္ဌကြီးကဥက္ကဋ္ဌလုပ်ပြီးတော့အုပ်ချုပ်ယူမဲ့ရှိတယ်အကျိုးဆောင်မှာဗျာပါရများလိုက်တာ ဒါကလက်တွေ့စာထဲမှာပဲလို့ဆိုတော့လို့ဆိုတော့ဒီเจ้าသားတွေเจ้าဆရာကစာပြတဲ့ဆရာကအုပ်ချုပ်နေပေမဲ့ပြောပြနေပေမဲ့ဒီတဲ့လက်ထောက်ဆရာကသိပြပါရများတာပဲเจ้าသားတွေငြိမ့်ငြိမ့်နေဖို့ရန်လဲသူကြိုးစားတယ်ဒီအလုပ်တစ်ခုကိုအထမ်းရောက်အောင်လဲကြိုးစားတယ်ဆရာကြီးပြောတဲ့ဥစ္စာလဲနားထောင်တယ် သူများတဲ့နှစ်ဆလောက်လုံလဝရိယဗျာပါရများနေတယ်လုံလဝရိယတော့မဆိုပါနဲ့လုံလကလည်းလုံလဝရိယကလည်းစေတသိက်တစ်ပါးမို့လို့စေတနာကလည်းစေတသိက်တစ်ပါးမို့လို့အဲ့ဒီစေတနာမှာဗျာပါရများနေလိုက်တာဒါကြောင့်မို့လို့ဒီကိစ္စတစ်ခုကိုဝိုင်းပြီးတော့လုပ်ကြတဲ့အခါမှာဗျာပါရများတဲ့စေတနာကသူများတဲ့ဗျာပါရကြီးလာလို့မို့ကြီးနေလို့မို့ အဲ့ဒီစေတနာကိုကံလို့အမှုတယ်လက်တယ်ကောင်းတဲ့အလုပ်လဲသူပဲအလုပ်လက်တယ်ကံမကောင်းတဲ့အလုပ်လဲသူပဲအလုပ်လက်တယ်ကံလူတယောက်ကိုတကယ်ဝိုင်းပြီးတော့တတ်လိုက်ကြတာဟိုတယောက်ကတော့အမတန်းကိုတကယ်ပြင်းပြင်းထန်ထန်ကြီးတတ်ပုတ်လိုက်တယ်အဲသူ့စွဲချက်တရားတာပဲသူတတ်တာဘေးကလူတွေအတိုင်းဝိုင်းပဲသူတတ်တာ အဲ့ဒါလို့ဒီဗျာပါရများတဲ့သူမှာစွဲချက်တင်ရတယ်လက်တယ်ဘသူတို့ဖြစ်ဆိုရင်ဒီလူပဲကုသိုလ်ကောင်းမှုပြုတဲ့နေရာမှာလည်းပဲဒီလူပဲအမတန်ဗျာပါရများတဲ့သူဟာသူပဲဒီအလုပ်ဟာသူ့အလုပ်ပါပဲသူလက်တယ်ပဲအဲစေရနာကဒီသဘောရှိတယ်ဒီစေရနာဆိုတာစေတသိက်ကလေးတစ်ပါးသို့တတ္ထာတို့လိုဝီရိယတို့လိုပညာတို့လိုစေရနာကလည်းစေတသိက်ကလေးတစ်ပါး ဒါပေမဲ့သူအမတန်ကြောက်ကြဗျာပါရများတဲ့ကိစ္စတစ်ခုမှာဒါကြောင့်ကံဘရုကိုကံလို့နာမည်တတ်မလဲဆိုရင်စေရနာဟံဘိကဝေကံမံဝဒါမိစေရနာကိုပဲကံအလုတ်လက်တယ်အမှုတယ်အဲ့ဒါလို့ဗုဒ္ဓမြတ်စွာကနာမည်တတ်တော်မူတယ်အဲ့ဒါစေရနာကောင်းပြီဒီစေရနာဟာချုပ်သွားတာပဲထုံးစံကိုယုံနံထုံးစံအတိုင်းချုပ်တာပေါ့
ဖြစ်တိုင်းလည်းပြတ်နေတာပေါ့ဒါဖြင့်ဒီစေရနာဟာဘယ်နဲ့လုတ်ပြီးတော့အကျိုးပေးဥပ္ပါဒုံဒီမှာပေါ့ညာကအရေးကြီးသွားပြန်တာတကဒီစေရနာကနောက်ဘဝအကျိုးပေးတယ်လေအိုးဖြစ်နိုင်စရာမရှိပါပဲလာလို့တန်လျာဖြစ်စရာကြီးတန်လျာဖြစ်စရာကြီး ပြီးတော့ဘုန်းကြီးတို့ရဲ့တရားတော်ကိုအမတန်မှကြီးညိုစရာကောင်းပါတယ်ဗုဒ္ဓမြတ်စွာရဲ့သဗ္ဗယုတဉာဏ်တော်ကြီးကိုအမတန်မှကြီးညိုစရာကောင်းပါတယ်အဲ့ဒီဉာဏ်တော်ကြီးကိုတန်ရှင်းတဲ့တန်ရှင်းအောင်လို့မြတ်စွာဘုရားစီးကတဆင့်မေလို့မြန်းလို့ရှောက်လို့ထားလို့လာခဲ့ပြီးတော့ကျမ်းစာအဖြစ်နဲ့အရှင်မဂတ္တပါတို့ကသံဃာနာတင်ထားလို့တကနောက်နောက်ပညာရှိတွေကထပ်ထပ်ထပ်ပြီးတော့နားလည်အောင်ကြိုး
ဒီစေရနာဘဝတန္တရာမှာလိုက်လာပုံသိရှင်းသွားပြီအဲ့တော့ဘုန်းကြီးကလည်းဘုန်းကြီးတို့နားလေတဲ့အတိုင်းပြောပြအောင်တန္တန်နေတံကမ္မနာမနာနိရောဇတိသဗ္ဗတောတာဝိသေတံနိတိတဝါဟိသမယံမိဝိပေစီတုံတန္တန်နေတတဝါတို့တန္တန်၌ တန်တန်ဆိုတဲ့ဥစ္စာရုပ်အစဉ်နံအစဉ်ကိုတန်တန်တာနာလို့ခေါ်တယ်တန်တန်နေတတ္တဝါတို့တန်တန်၌ဤတံကမ္မနာမကောင်းကောင်းဆိုးဆိုးအမျိုးမျိုးဖန်ကံမှုခေါ်ရောဤစေရနာမျိုးသည်ဤလိုဇာမနံအကြောင်းအားလျော်စွာချုပ်ပြောရသည်ရှိသောသဗ္ဗတောကျွမ့်မဲ့ဥဒုံအရှိန်ကုံအောင်လုံးစုံခပင်းမချန်ချွင်းပဲ นานิโรสติปี้ๆเปี่ยวๆอเนยอกอองชุบเปี่ยวเปลี่ยนซี้ด้วยอฉีนี้ไม่ผิดชีชุบเด้ชุบดอยุคหน่าท้องษาเนี่ยชุบไปชุบไปแล้วอฉีนี้เปี่ยวตัวออกบ้ามาไม่จำเอาเอ้อเดี๋ยวชุบตาတော့ไม่หุบป่าวดาใต้ซึ้งซะเสียก่อนตาวิเตตังมิมิตรัตตามะเป็ดตาออกแท้สวาจิตฤตัตติอเนกโก ဒီကမ္မပစ္စည်းပေါ့တာဝိသေတံမိမိတွေ့တာမပြတ်တာအောင်ထက်စွာကြည့်လေတတ္တိအနှစ်ကိုနိတေတဝါဟိမကင်းအမှန်အရင်ကံဘူးအတွင်းနှံချုပ်ထားပြီးဝေးသာလျင်ဒီချုပ်တော့ချုပ်တယ်ချုပ်ပြီမဲ့လို့သူရဲ့တတ္တိကိုဒီခန္ဓာအစဉ်ထဲမှာမြုပ်နှံပြီးတော့သွားတယ်ဒီခန္ဓာအစဉ်နဲ့တတ္တိကြံရစ်တယ်ဆိုလို့တဲ့ ဥပမာဒီမိဘတတ္တိအချိန်ရှိတဲ့မိဘတတ္တိအချိန်မရှိတဲ့မိဘဒါကိုမြင်ကြမှာပေါ့တချို့မိဘတွေဘာတတ္တိဘာအချိန်မှမရှိဘူးသိသွားတာပဲဒါတွေသမီးတွေကောမှာဘာအချိန်မှမကြံရဘူးတချို့မိဘတွေကတော့ ကွယ်လွန်သာသွားရသွားတယ်သူ့အချိန်ကကြံရစ်တယ်အဲသူကဘုရုသာသူကဘုသမီးနဲ့အဲ့ဒီအချိန်ကြံရစ်တယ်ဒါတော့လူတွေနားလည်မှာပေါ့ဟုတ်တယ်ကြံရစ်တယ်တချို့မိဘတွေအချိန်မကြံရဘူးတချို့မိဘတွေအချိန်ကြံရစ်ဟုတ်တယ်တနေ့တုန်းကဥပမာပြောတဲ့စัจ စัจ္ဇံမင်းရဲ့အရှိန်သာသားပေါ်မှာကြံရစ်တယ်။ကောင်းကောင်းကြံရစ်တယ်။တပြင်းသူရှင်မင်းလာမဖြစ်နိုင်ဘူး။ဒီသားတော်ကြီးရှင်မင်းဖြစ်မှာသိကြတယ်။ဘာဖြစ်လို့အရှိန်ကြံရစ်တယ်လေ။အရှိန်ကြံရစ်တယ်။အရှိန်ဆိုတဲ့ဥစ္စာအကောင်းအထည်မဟုတ်ဘူး။အရှိန်တတ္တိပဲ။ဒါဖုန်းကြီးတို့ဒီအိပ်ပျော်ပြီးတော့နေတဲ့စိတ်တွေအိမ်မက်တောင်မမက်ဘူး။အိပ်ပျော်ပြီးတော့နေတဲ့အခါဖြစ်တဲ့စိတ
Kana asin ma tadi jan yit la ba tadi ma ma jan yit ba hu a di sait myo lo be twa yin la yin ho nan myin lo mo sait dwe phit lai ba tadi ma ma jan yit hu ho nan di na ko le garu ma sait baung na den ja lo mo sait dwe phit lai ba tadi ma ma jan yit hu me me ya ya
Yakulo, Ponido, Aya Sai Bidonani. Aya Ho Bidoni. Eri Gama Konaga Pede, Sosi Renaria, Choto Chokwale. Choto Ave Melo, Tadi Janye Bare. Belo Adwa Janye Do. Now a quen then a kama, you bevoya. Duji Roma Benan do, than Nale Hava. Duji Benan Dagado, Mane Dunga, Yode, Karugan. Zanwe, Duji Benan, Devian, a Pong Lobu. Mirago, Tade, Agudu, Kandu, Duji, always a Wizzy Channel, a Pong Lobu. Amadam, Jijet, Sirenari Mulu. Pido, the Mirago, Tade, so that Mibaya Gunga. เดี๋ยวเนี่ยกูไม่ชื่อๆๆๆที่ตาตะมี้อบอมมาเจซูฤาอะหมายชื่อโหลมอะไรจังอกุตุเปลี่ยนทันยะอะโจตู้จีกูไปเลยอวิสิกูฉะเลยสันเตยาฤาโซเรอุษาเลยเอมนันตมารีจีๆมามาเนี่ยย่าราหมดตรุจีอโจไปเลยนี่นอกบวชตู่โหลเวอขွင့်ย่าเลยตาน่าเลยบ่เนาะแต่เราไม่จีเจเด้กุตุฤาจ้ะรอ အပေါင်းအသင်အခွင့်ကောင်းအခါကောင်းကြည်ပြီးတော့အဲ့ဒီအခါအကျိုးပေးဖို့ရန်ခုနကဘုန်းကြီးတို့ခန္ဓာအစဉ်မှာသူရဲ့တတ္တိကိုမြုပ်နှံပြီးတော့ချုပ်သွားပါတယ်တန်တန်နေတတ္တဝါတို့တန်တန်၌ဣဒံကမ္မနာမကောင်းကောင်းဆူဆူအမျိုးမျိုးဖန်ကံဟုခေါ်ရိုးဤစေရနာမျိုးသည်နိရောဇမာနအကြောင်းအားလျော်စွာချုပ်ရသည်စီသော ตบาดอจွင့်แม่อุดงอเชิงกงอองลุงสงคะเวมฉันชွင့်เบ้ณนิโรธสติปี้ปี้เปี่ยวๆอเนยอองชุบเปี่ยวเปสีล้วยอฉีนี้มะผิดจาจีตมยามีอจองตื่นล้วยอขွင့်ลยอยาอเชิงกาไนตมยามีอจองตื่นล้วยอขွင့်ลยอยาอเชิงกาไนวิเปสีตองสัญญาจุกูเปยิงกัง ตาวิเตตังมิมิตรัตตามะเปตตังแท้สวาจิเลตัตติอเนกูนิเตตวาหิมะกินอมังอะยังคันโพต้วนหนังหมุฏทาภิเวตาลิยนิโรธสติอุปาทิเป็นอสิ้นเสยอชุบเหยอยะลีตะดีสาธุสาธุดีอะเดิบเปกูกัมมะปิสิมา อัตถกถาเหมยกะแลภ่นเด้ตีกะเหมยกะแลจูจูซาซาจีภ่นบ่ปิรโดน้ำมะเลยาวุเลยน้ำมะเลยโลยงว้าวะผิดกุญญะติเปิรพ่อนี่โดมะเลยเป็นนิดๆกากาจีจูซาปิรสิ้นซาทายะเลยอ๋อตัตติจันยิตเด้ตัตติจันยิตเด้ตะคะเอดโลตัตติจันยิตโดโพธะเมสวาเยอะล่องอะเลยาตุเมดาบวะดุงกะซาปิ ทานะบารมีတွေဖြည့်တော်မူလိုက်တာทานะบารมีตัตติတွေทานะกัณฑ์တွေทานะกัณฑ์တွေทานะกัณฑ์ทานะบารมีตัตติတွေဒီနနဲ့နဲ့ဆက်ပြောလိုက်ပါရမီဆိုတာကလောကီစည်းစိမ်ကိုတောင်းတတဲ့ကံကိုပါရမီလို့မခေါ်ဘူးပရမဏမြင့်မြတ်တဲ့ပုဂ္ဂိုလ်တို့ဤဧတာဥစ္စာဖြစ်တဲ့အကျင့်ဤ ပါရမီမြင့်မြတ်တဲ့ပုဂ္ဂိုလ်တို့ဤအကျင့်ဘုဒ္ဓမြတ်စွာအလောင်းလျားဖြစ်ဖြစ်ဧကသာဝကမဟာသာဝကတို့အလောင်းလျားဖြစ်ဖြစ်ဘိက္ခုနီအလောင်းလျားဖြစ်ဖြစ်ကုသိုလ်ပြုတယ်ဘဝတန္တရာချမ်းသာခြင်းလို့လားမဟုတ်ပါဘူးမဲ့ဖို့နိဗ္ဗာန်မျက်မှောက်ပြုခြင်းလို့မဲ့ဖို့နိဗ္ဗာန်မြင်ခြင်းလို့ အဲ့ဒါလို့အနေမျိုးနဲ့ပြုတဲ့ဒါနသီလဘာဝနာတွေကိုပါရမီလို့ခေါ်ပါတယ်ဒီသာမန်သူတော်ကောင်းတွေလည်းဒီပါရမီဖြစ်နိုင်ပါတယ်ဖြစ်ကြပါတယ်ဟိုဘဝတန္တရာဘာစီစဉ်လိုခြင်းတဲ့ဆိုတာတော့မတောင့်တနဲ့မဲ့ဖို့နိဗ္ဗာန်ရဖို့လို့ဒီလိုတန်တန်ကြီးနဲ့စိတ်သွားရင်ပါရမီဖြစ်တာပဲပြီးတော့ဘုဒ္ဓမြတ်စွာရဲ့အလောင်းမလျာဟာ 4 ตินเจนเนี่ยกบาตะไส้ဆိုတော့အမတန်ကြာခဲ့ပြီလေအဲ့ဒီတုန်းကစပြီးတော့ဒါနပါရမီတွေစပြီးတော့လို့ဆိုတာစတာတောင်မဟုတ်ဘူးအချိန်တော်တော်ရနေပြီအဲ့ဒီဒါနပါရမီတွေဘဝတိုင်းဘဝတိုင်းပြုစိတ်စေတနာဇောတွေဖြစ်
ไอ้ดิซอเจตนาတွေကချုပ်သွားတတ္တိကခန္ဓာအစဉ်ကြံရစ်နောက်တခါဒီလိုပဲဒါနတွေပြုရောက်ရပေါ့ချုပ်သွားတတ္တိကကြံရစ်နောက်ဝေသန္တရာမင်းဘဝအတိဒါနတွေပြုချုပ်သွားစိတ်စိတ်တွေတိတ်တွေကဇောတွေကချုပ်သွားတတ္တိကကြံရစ်ဝေသန္တရာမင်းဘဝကြတော့မှာဒါနပါရမီပြီးပြီဟွန်းတတ္တိတွေပြီးနေပြီလုံလောက်နေပြီ ဖျားဖြစ်ဖို့လုံလောက်နေပြီအဲ့ဒီကြတော့မှဗုဒ္ဓမြတ်စွာသုတိတ္တနာပြည်ဒီသွားပြီးတော့သုတိတ္တနာပြည်ကဆင်းတဲ့အခါသိတ္တမင်းသားဖြစ်ပြီးတော့ဖျားဖြစ်ရတယ်ပြီးကိုပြီးရတယ်ခုနကတတ္တိတွေပြီးကိုပြီးနေရတယ်သီလဘာရမီတွေဒီလိုပဲနေကမ္မဘာရမီတောထွက်တော်မူတာလဲဒီလိုပဲပြီးကိုပြီးနေရတယ်တတ္တိတွေကြံပြီးတော့နေရတယ် ဘုရားမြတ်စွာအလောင်းလျာတောထွက်တော်မူပြီဆိုလို့ရှိရင်တောတဲ့ဘာလို့ပြီးတော့နေသလဲဆိုမေတ္တာပို့နေတာတတ္တဝါတွေချမ်းသာကြပါစေလို့မေတ္တာပို့နေတာငကုကလည်းဖျားဖြစ်ကျင်တာကိုကမေတ္တာတော်ကရုဏာတော်ကြီးမားတော်မူလွန်းလို့ဖျားဖြစ်ဖို့ရန်ကြိုးစားတော်မူခဲ့ရတယ်အဲ့တော့တောတဲ့ရောက်တယ်ဆိုမေတ္တာပို့လို့တတ္တဝါတွေချမ်းသာကြပါစေလို့အဲ့ဒီမေတ္တာပါရမီရဲ့ဇောစိတ်တွေကချုပ်သွားပြီ တတိကြံရတဲ့တတိကြံတာကြောင့်ဗုဒ္ဓမြတ်စွာလေးတဲ့မေတ္တာပါရမီတော်ထုံပြီးတော့လာခဲ့တာနောက်ဆုံးဘုရားဖြစ်တဲ့ဘဝကြတော့ပါရမီပြည့်ပြီမေတ္တာပါရမီတွေပြည့်ပြီသစ္စာပါရမီတွေမှန်တာကြီးပြောတော်မူလာခဲ့မှန်တာကိုပြောတယ်မှန်တာကိုလုပ်တယ်အဲ့ဒီသစ္စာပါရမီတွေဘုရားမပြည့်ခင်ဘဝကြတော့ပြည့်ပြီပြည့်ပြီဟိတတိတွေကြံရလို့ပြည့်ပြီလို့ပြောနေတာ အကယ်၍တတ္တိယောဘာယောဘာမှမကြံဘူးဆိုရင်ပြီးပြီးပြောက်ပြောက်ပေါ့ပြီးပြီးပြောက်ပြောက်ပေါ့ဘယ်ပြည့်တယ်လို့ရှိလိမ့်မယ်ယခုတော့တတ္တိတွေကြံရစ်ကြံရစ်ကြံရစ်လို့မို့ပြည့်ပြီပြည့်ပြီဒါလို့ဘုန်းကြီးကလည်းဒါတွေကိုဒီနားလည်ပြီးတော့နေတော့လေဟိုဒီဘဝပြုတ်လိုက်တာ ကုသိုလ်တွေပညာနဲ့ဆင်ရတွေကုသိုလ်တွေသိအောင်လဲဟောပေးတယ်သိအောင်လဲရေးပေးတယ်သိအောင်လဲစဉ်းစားတယ်ဘယ်လိုဟောမှသိပါမတူဘယ်လိုရေးမှနားလဲပါမတူအဲ့လိုစဉ်းစားပြီးတော့ပြုနေတဲ့ပညာပါရမီတွေတတိကြံရစ်တယ်တတိကြံရစ်တယ်ငါဘဝတန်တရာမှာဆိုလို့ရှိရင် အဖြစ်အာအနာအတိုင်းနိဗ္ဗာန်မရမချင်းဘယ်တော့မှမဖြစ်တော့ဘူးဘာဖြစ်လို့ဒီပညာဓာတ်တွေကထုံပြီးတော့ရှေးတုန်းကလည်းလာခဲ့လို့ဒီဘဝမှာဒီလိုပညာဖြစ်လာတယ်ယခုလည်းပဲသံဃာတော်တွေသိအောင်နားလည်အောင်လူတကာဓမ္မတွေသိအောင်နားလည်အောင်ယခုဟောတော့ဟောတဲ့တရားလည်းပဲနားလည်အောင်စဉ်းစားပြီးတော့နေရတယ် ဘယ်လိုဟောရင်သူတို့နားလည်မလဲလို့ဆိုတာစဉ်းစားပြီးတော့နေရတယ်ပြီးတော့အဲ့ဒီတတ္တိတွေအဲ့ဒီစိတ်ဇောစေရနာတွေချုပ်သွားပေမဲ့တတ္တိကကြံရစ်တာပဲအမှန်တန်ကောင်းတယ်အမှန်တန်ကောင်းတယ်ကဲကောင်းပြီတတ္တိကကြံရစ်တယ်ဆိုတာအဲ့ဒီတတ္တိဘယ်လိုလိုက်တဲ့တုံးလို့ဆိုတော့အခုပဋ္ဌာန်းတရားနားနေတော့နည်းနည်းရေးရေးလေးထင်ရမယ်နော်စိတ်တွေဟာလေအနန္တရတတ္တိနဲ့တစိတ်ပြီးတစိတ်တစိတ်ပြီးတစိတ
ชุบตัวนอกผิดชุบตัวนอกผิดอ๋อตัตติกะตัตติกะชิ้นสิทธิ์ด้วยอบอมมาแล้วสิทธิ์ไปผิดนี่ตัตติด้วยไอ้สิทธิ์ด้วยอบอมมาแล้วป๋านี่ล่ะดาลิดาลิก็เนเน่เน่ตัวเลยเนาะน้าเลยป่ะเนาะชิ้นสิทธิ์ชุบเปลี่ยนเนาะนอกสิทธิ์ผิดเปลี่ยนนอกสิทธิ์ผิดดอกแล้วที่ตัตติกะป๋าล่ะล่ะเออไอ้สิทธิ์ชุบตัวโหลตะกานอกสิทธิ์ผิดเปลี่ยนที่ตัตติป๋าล่ะล่ะ ที่ตัตติเลยตัตติဆိုတဲ့ဥစ္စာဟာကိုယ်ကိုယ်ကိုပြန်ကြည့်စမ်းပါငါစကားပြောတတ်တဲ့တัตติရှိတယ်အဲငါသွားနိုင်လာနိုင်တဲ့တัตติရှိတယ်ငါရောက်နိုင်ဝယ်နိုင်တဲ့တัตติရှိတယ်စသည်အပြင်ကိုယ်တัตติလေးတည်းနဲ့ကိုယ်နဲ့အဲ့ဒီတัตติဆိုတာအကောင့်ထဲမဟုတ်ပါဘူးအကောင့်ထဲမဟုတ်တော့လေးမနေဘူးတัตติတွေဘယ်လောက်များများလေးမနေဘူးအကောင့်ထဲမှမဟုတ်ပဲဒါပြန်မရှိဘူးလားရှိသားပဲကိုယ်ကိုယ်တိုင်လ
Agak dia mahu dah le lem ni bu, tidak diri, belum nyam nyam lem ni. Eh, tanda waduk kanda asema, payah alam tu kanda asema. Say the zai bi. Pihdan say dia mah tidak diri, pusing biro panik ada. Dari nale bano, jauh mah dua bahu, jauh mah dua bahu. Tanda ni tanda waduk, tanda nai. Idan kama nama kong kong so so amyo myo pang Kang hu koyo isir na myo di Niro zama na ajangwa liyo zwa shoya di si do Tabato jume o dong asheng kong kong long zong kapim machan chun be Na niro zedi bibi biao biao ane yao ong Chok biao pia siwe chini mapi che Wanda siya le kao ne Aku tu kan ni kalau di lo tadi di lain di barai lo suruh jauh siapa kau ni lo bawa miasa tanraga aku tu di le belau jula ke mama di puno nale mana? Eri aku tu ya tadi kalau ngamal lain di le bawa miasa tanraga kudu re di bawa mana kudu re piuta leka. Eri kudure ya tadi kalau ngat dan nama lain ni bagelalu, tadi dua jiba no, puni le dua jide le, dua jido tak jauh sejalalu sura puni ya dilu yusat hari, puni ya tan nama mabeh mabcilau de, aku tu gerugan sura, masih bahu, siapa baby bi, amepe ku tadi ni jauh. Miasa apa ya aku sogare neja om, yang naji dua sogare neja om, aku tu jiru ngata nak mesipu, tak? Poni tanah mama cik dalove, alung tangaromnya tanah mama mesipu, alung dekara kemamnya tanah mama mesipu, hidup, tidak jauh ni ne, tidak jauh ni, aja mabaya yang menenai laut de aku tu de baby bi poni rumah mesipu aku, hidup. Malulah lulah, aku yang tanya, ajaib bermain sura agu duga do, poni malay bersih de, alu malay bersih de, kan dah lulus ini, ajaib bermain sura agu duga do, alu tanah masih, sura tidak jauh ni ne, kudu di dalamnya malu, agu duri katru biji dan belu maya bule, di aku yang tama tru ajaib bermain, kudu kali aku yang tama ajaib bermain. Kediroga, desi bi, tadi dua lain dia. Nere tadi dua mahu no, bawa amya zaga. Paya alau nulu jaro, barmi tadi dua nere mahu no lain dia. Mabiam lain dia. Tiro, poni doh, degani senza jasu, degani jaro, di sobaro mine ninge lau, soyan tiro mabe. Tu saya yoga tak kuku jam, tidak mahu. Tadi kalau ye no, kudore, aku dore, kaya tadi de, laye no, dekan ni lepa ye no, betul aja pun mele. Di, tak iye cijan, tak iye cijan. Tidak, poni lo ayung sura, aramna pisi ku, yang tadi tawa. Si sura ayung ma bawa ni, ma pisi ku, ma pisi nanti. Ayung paya bawa. Jakub sih ni leh sih dulu leh ayung payah pada. Dega ni sih dah sih dulu leh ayung payah pada. Ayung mabah bene sih macam bahu. Terus dega ni makap biro nabi solusi. Mana dong aku ni biro dia. Atma nakang, ani tu dia kang ha, jubir dia no. Mana ya biro dia. Di amatan cile leh kerugian macam solusi. Dega ni jure ada nak ha, cobi deh no, tapi jure, kalau dega ni jaro, luka tadi meyau, mian ni deh lu, susu, segapsi ya, ayam tak ku juye, edi ayam gamnya, makau ayam suyen boleh. Eri ayong aju, eri ayong ni sayang dek, kang aju belok mana? Tidak puni, belok mana? Si dunga, dona, mati ye, apa, bosol lagi.
ยอมไม่อยากดาลุไม่อยากนอกอมตันจีတော့ဒီဒီတကကြီးဟာတလုံးနဲ့ဆိုရင်တော့ငရဲသွားတော့မှာပဲဆွပြီးတော့အတင်းတော့တဲ့ကိုရောကြီးလုတ်ပြီးတော့သင်္ကားဝတ်ခိုင်းပြီးတော့ကောင်းကောင်းနေခိုင်းသူကတက်တက်လုံးသူသူစိတ်အစဉ်ထုံလာတာကမုတ်ဆိုးအလုံးနဲ့ထုံလာတာစိတ်အစဉ်မှာမုတ်ဆိုးအလုံးမုတ်ဆိုးအလုံးမုတ်ဆိုးလုံးနဲ့ထုံလာတာ နောက်ပိုင်းကြမှာသင်္ကန်းဝတ်ပြီးတော့သူတော်ကောင်းအနေမျိုးနဲ့နေပေမဲ့သူသေးကန်ကြီးမျောမေးပြီးတော့သွားတော့ငရဲနမိတ်တွေထင်လာခွေးကြီးတွေဒီသူလကိုင်းတဲ့ခွေးကကတ်သေးသေးဟိုအာယုံထင်လာတဲ့ခွေးကြီးတွေကအကြီးကြီးတွေအဲသူနေတာကတောင်ပေါ်မှာကြောင်းနေတယ်တောင်ကြီးကနေပြီးတော့ခွေးကြီးတွေတက်လာလိုက်တာသူ့စားမလို့ဝါမ เออตาเยชอบบ้าแห่ชอบบ้าแห่ชอบบ้าแห่บ้าตรงอุเซนนี่ควยจีเดควยจีเดอ๋อเมยะนมัยขึ้นล่ะพี่นี่อศีลต้อนน่ะก็เลยธรรมกติกะน้าแลป้าแลสรอกป้านี่ตะคาเดคู่กั่นพี่รอพญาเย็นเมนเนาะป้านี่อกုံลงป้านบ่อยากขึ้นตาพี่อุเซนนี่ญองซ้อนเนี่ยอติ้นขอซะอุเซนนี่ฮอดมาป้านี่ป้านี่อุเซนนี่บ่ปูซ้อนนี่แหละปูซ้อนนี่แหละ ဆိုတော့သူတတိယလာပြီးတော့ပန်းနေကြည့်တေကန်လေးဆိုတဲ့ဥစ္စာရိတ်ခါကိုအမတာအကူတာအမတာအကူတာပန်းနေကြည့်ပြီးတော့မိတ်သွားပြန်အဲနတ်ပြေကဥယင်ဘိတ်မှန်တွေထင်းလို့နတ်သမီးတွေထင်းလို့အဲအသားရဲ့ဖယ်ပေးပါဟဲ့ဖယ်ပေးပါဟဲ့ဥစဉ်ကြီးဘာတော့ဥစဉ်ကြီးဘာတော့အဲမဲ့မိတွေတွေလာနေတယ်မဲ့မိတွေတွေလာနေတယ် เออนับเย็นไม่ทิ้งเลยพี่เมยะจําแม่ตัวหานับเย็นไม่หลอกทิ้งเลยส่วนตลอดพี่สุบิ๊ดตะโลแลนี่ยอสุติตัวเลยนับเย็นหยอดตัวเลยตะคาธรรมิกาឧបาทกะเตกานี่มาอี้จิเลยสุดาดิเนาะบ้านเนี่ยหลบพี่แล้วดีกันอโจเป้ตะดงสุโลชิงอายุป้อปอละมะป้อแล้วมะเป็ดบาบุใส่มันตะเนี่ยอายุชื่อยาบาเดตะคุกุตะคุกุ ธรรมิกาឧបาทกาကြီးကတော့อาตานะกันเนี่ยไม่กะอูอาสิณะอเญ่ลิเจ็ดเลยผู้บ่สาวหลุมณีตัดจักผู้ดูดิผู้บ่สาวหลุอุปาทกา 900 ตาเนี่ยกูรอมยะเนี่ยเตียนาญินเด้สรุปกูรอมยะปิ้นไปแล้วเตียสาฤทธิ์หยุดนี่จ้ะหยุดนี่ตรงมานับปีฉอกถักก็นายทา 6 ဥပဒကကြီးကကြားတယ်နေကြပါအောင်လို့သူတို့ဒီလှမ်းပြီးတော့သူကတားလိုက်တယ်သူကကြားရဲ့သူနေကြပါအောင်ဆိုတော့ရဟန်းတော်များကသူတို့တရားဟောတဲ့ဥစ္စာတရားစာရွတ်တာကိုတားတယ်ထင်တာနဲ့ရက်သွားကြတာသတ္တမိတွေကငိုကြတယ်တော့ဖေတသက်လုံးတရားမမုန်းမဲနဲ့ဒီကနေ့ကြမှာတရားမုန်းရတယ်လို့ဝမ်းနေပြီငိုကြတယ်နောက်တတိယကကုရုံရဘယ်ရောက်ကုန် အဖေကနေကြပါအောင်ဆိုလို့ပြန်သွားကြအာကိုတော်တွေငါပြောတာမဟုတ်ပါဘူးဟိုနတ်ယထာတွေကဆူကြလွန်းလို့ပြောတာပါလို့ဆိုတော့အဖေကြီးကရောင်မတန်းဖြစ်နေပြီလို့ထင်များရောသူတို့မျက်သားတွေကဒါနဲ့ငါ့ဘုံငါ့ဘုံဖះလူဘုံပန်းကုန်းထတာရှိတာရှိတယ်ဆိုအဲ့ဒီပန်းကုန်းကိုသူတိတာနတ်ပြေကနာယထာဆွဲပါစီဒိဋ္ဌံပြီးတော့ပြစ်လိုက်ကြစမ်းကောင်းနေကောင်းမယ်သူတို့ဒိဋ္ဌံပြီးတော့ပြစ်လိုက်တာပန်းကုန
အဲအဖေကလည်းအမတန်ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့မင်းတို့ငါသွားတယ်လမ်းကိုလိုက်ချင်ကြလို့ရှိရင်ငါလို့ကောင်းကောင်းနေရကြလို့ဩဝါဒပေးပြီးတော့ဆုံးသွားတယ်အဲ့ဒီနေရာထားမှာနတ်သားအဖြစ်နဲ့ပါသွားတာပဲဒီကလူခန္ဓာကြီးကဒီမှာကျန်ရတဲ့ဒီနတ်ပြည်မရောက်ခင်ကလေးတွေဖြစ်နေတဲ့စိတ်အစဉ်က
นี่นับเย็นเนี่ยใส่เนี่ยใส่เส้นนี่ผิดนี่แหละกุตุกังนี่ก็อโจเป็นผู้ยังอเส้นนี่ผิดนี่แหละเอ Eri ganga aju belai dah, nabi aku saya mianya naik tanah lagi dua rabe. Iro di dalau dijarah landi aku. Jaku alau deh barai tapi maji jere luwe. Eh, biro dini ni bukau. Yang apa ngarore? Biasa mewe belau ong ong dilusi macam mana aku? Kudo biu biro dulu agam ane mione dilu ne biro dekan ni itu dilu dua ya. Emang dan dijarah, bapak tu. ตะเสบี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 กามตัตติติกาไล่ติกานี่ติกามตัตติติกาไล่นี่เด้อ้าลงแล้วไล่นี่บาดะดาใบแม้ตัตติสิสิกังก็ดีเนี่ยมาทิ้งล่ะยังตัวอจุไปล่ะตัวอจุไปบ่ยังแล้วโหก็อาจารย์อายุนี่บ่ล่ะดาเว้ยตะคู่เปียวเว้ยพ่อนี่เปียวนี่จ้ะดีမျိုးมาดิตะกะมาจิเดียวเจ้ามาจิ เจ้าอาม่าจีก็โหดิต้องๆมาแบกก็จ้องได้จี้แหละเจ้าอาม่าจีเออหน่วยกาจะหลุชิยอารมณ์เยเซ้ยจะล้นหลุเยเจ้าโอษินนี่ตูก็เตยเยเรลองหลุตูเนี่ยเว้ยเนี่ยตูเนี่ยอลองไคบ่นี่ตะลุเนี่ยเยเจ้าอาม่าจีเจ้าอาม่าจีโซเนี่ยนามเเละอะมะติเยเจ้าอาม่าจีก็โหน่ะแหละเยเจ้าอาม่าจี เดี๋ยวมาจีที่อัตตจีတော့ก้วยลนตัวก้วยลนตัวတော့ဒီပြင်ໃຫຍ່มาလူຈັດຕັ້ງຈາກນາວຍက်ເລຊົງສູດາທົ່ງສານອັນໃດອ້າຍມາຈောင်းມາຈີ້ເຊຍາတော့ປင်းປີတော့ຕຍານາຍີເຊັດຈາອະມຍເວຕາທະມີດີຍາ เนาะเสียรอเปลี่ยนตัวหลุกูตะดาเพ่กะนั่นแน่ก็เลยลืนเห็นเว้ยตะดาตีหลอกกะนี่พี่รอสรพะยาสรพะยาหลุเอ้อถ้าตุเจ้ามาจีอาตมาล่ะหุเตพะยาหุเตพะยานั่นแน่เสียรอก็รอใส่ไม่ก้องผิดตัวมาบ่เลยบาผิดนี่ดงเจ้ามาจีตะบี้ดอเตกันนี่ดงกะตาตะมี้ดิงูจะหลุตรุซ้วนลั้นพี่รอตะบี้ดอเตตัวหลุตะเสผิดนี่เด้ดิ เนี่ยใหญ่มาหลุจัดตั้นญาตรงอ่ะตะบี้တော့บ้ามาไม่ติเลยอ่ะบ่ตะเสรีฤาก็อภอตะเสรีฤาก็เยรกงดองขอตั้วหลุตะบี้တော့บ้ามาไม่ติเลยอ่ะบ่กะนี่တော့พะยะเสียรอพะยะเตียฮอดาแลนายอ่ะบ่เด้อะญะเวดาแลอะญะย่ะบ่เด้ตะบี้တော့คู่เว้จွတ်တော့มาพะยะหลุเปียวแลเปียวอยู่อตันแลจောက်ตั้วดาเว้จွတ်แลจွတ်ตั้วดาเว้จีซาเอ้มะตั้นตูรอก้องมาจีจောက်มาจี ဒီကနေ့မှာအာယုံကလေးကသာသမိတွေရဲ့အတန်ကြားလိုက်လို့မဟုတ်အဲ့ဒီအတန်ဆွဲသွားလိုက်တာဒီနန်းတစ်ဆီဖြစ်နေရသေးတယ်ဆိုပါတော့ခွန်ရဲလောက်ဆိုပါတော့ဖြစ်နေရသေးပြီးတော့မှသူကံအားလျော်စွာကောင်းတယ်ဘဝကိုလွတ်မြောက်သွားတယ်ပြီးတော့ဒီဒီကနေ့ဒီကနေ့ဆိုတဲ့ဥစ္စာဟာအယောင်းမဲ့ဖြစ်တာမဟုတ်ဘူးဒီဘဝကအာယုံတွေရှေးကအာယုံတွေ ဒီအာယုံတွေထင်းလာပြီးတော့မှဒီစိတ်ကစွဲပြီးတော့ဒီကုသိုလ်အကျိုးပေးလို့မဟုတ်ဘဝမှာပဋိသန္ဓေစိတ်ဆိုတာဖြစ်တယ်။ဟိုဘဝမှာလို့ဆိုတော့အမတန်ကြီးများဝေးတယ်လို့ထင်းနေကြလိမ့်မယ်။ဘယ်တော့မှမဝေးဘူး။ဒီအနန္တရပစ္စည်းနဲ့ဒီဘဝကစုတီဟိုဘဝပဋိသန္ဓေအတူတူပဲတစ်ဆက်တည်းတစ်ဆက်တည်း။အဲလူပြေကစုတီနတ်ပြေမှာပဋိသန္ဓေဒီအရက်ခေါ်ကဝေးနေတာ။စုတီပဋိသန္ဓေတစ်ဆက်တည်
lupi mati gendong aku nengah jam maji boli. Tadi mili ngudang ngud, suai biru ni de. Eri saya sempian ni de. Eri saya sempian ni doga. Eri suai lande, lupa zogli ga. Acuh bilai ga. Padi tani ni dohu. Dasi bawang padi tani lani. Di lupa zog acuh bilai ga. Now di jam maji be konya lau. Ya lezon jual lo, kudo siaran ada ga, tu tanah mas, tung biru ni dah.
เอริเสียรอนอกไล่ไปแล้วเสียรอพะยาเสียรอพะยาเปล่าไปแล้วชอบติอธิตุ้มมาติกุตุโซสีรณาฤาก็ใส่อึนมาตะกูปิตะกูตะกูปิตะกูทุ่งเนี่ยเอ้อดิตะบี้รอคู่เว้ยเปาะตอมมาพะยาโลเปาะติอะเฉิงอธิแลเอริกุตุสีรณาฤาทุ่งเนี่ยเอริกุตุสีรณาก็อโยเปปิ๊ดตู่ย่อมแม่บัวน้ำบัวสุบาတော့บ่เอริน้ำบัวปฏิตันฤาสุติปฏิตันฤาเสร็จไปแล้วเสร็จไปแล้วอายุงได้เยียจีเด้อายุงก็ใต้เยียจีเด้อ ไอ้อายงอดั้งหูมาปฏิตันนี่ก็อจุไปได้บาดเอ๊ะแต่จังอย่ามาตั้วกูอย่ามาตั้วกูสิทธิ์เส้นนี่ตะกูปีตะกูตะกูปีตะกูเตงานนี่จ้ะတော့ဒီလိုပဲตะกูปีตะกูตะกูปีตะกูอายงอ้าเลยย่อซออายงอยู่ปีတော့กูปฏิตันนี่จุไปได้อาการนอกปฏิตันนี่ဆိုတာตะบวาจีဆိုလို့เนี่ยอเวจีไม่ทันเนี่ยสุติปฏิตันนี่สุติปฏิตันนี่เสร็จกูนี่ล่ะกูสิทธิ์ดิตะเส้นเนี่ยตะเส้นเสร็จเลยဆိုတော့ပဲสุติปฏิตันนี่ก็เลยเสร็จပြီးတော့นี่
Di bawah tak ia jibala. Dengan ni tak ia jibala. Tuh, ima siwari ne, tari demi dua ne. Suri nyuri ne, jaga dia yang secaya bahamalah. Di piatana gugugu meyam ne. Honyi ga piyore. Honyi do ne, sainya boli. Dengmaji nuk sura. Di janggu, labi do. Ubu sang ni jen de, jiri de. Honyi ga piyore. Ubu sang lu si yin lo, eh mabiyan ne. Jang ma ni ali bali lo bi do, jang nama. Ubu sang ni lu sura. Tu say ten, eh mabiyan ne sura usag li. Toro maji mana piyan tu ye. Honyi ga di ni di de li. Eh biyan lo, eh ne, de lo si yin, say mchaya ba u. Jauh nak nama, dekat tu orang sini, amian tuan ni lu sih, sih sini dia kau ni me, dekat ni gua tiga bayi dia ada baru jodja pajar le, terus soyan ikan muka buah kong yang me lu sudah di lu punya, ini macam ni, ni bolu, yoro, malau, tirabe, mesti gua dah punya daun masih baru, punya daun jadah, punya daun ada yang gua si maya apa, macam mana ini, tapi lu tu, di le, di le. Dengan ni ma, embo ma, daibo ma, di daibo mian ni ren, bawang ni atau sahun ni mian ni ren, bawang ni ngah bega ni biru suri miao ni mian ni ren, tercuka dekam mian nengai ni ni la biru cija ren, show tabe, tay show tabe, tay show tabe, dari ha, oh, turagam adue, atet depo ya ha, turu suai tarabe, tay wan ni siapa kau nawe lu. Pony do, pony ya, di, kau kalau ada jinir rapi do, bawa tandra aduh, tuar ya dulu deh, di loga jika tuar ya dulu deh, lela ni ya barai le, tadi tan ni barai le, tu campuk, dekaji utun sing doga, dekaji jodin doga, dekaji cakap, terus ni magenya magenya ambot, dekaji tiap song doa aro. Terus lebih awal dia baru bawa mati. Nado, tenen tenen suara bo. Cacing wenzare di bumi mahupu. Jarang mah dewa tenen yang mah cip biru mah wenzare di bumi ne. Yang biru tu luwen sapit lah. Luwen sapit lah ro. Tukar, panah le soalnya. Bema dah ngapis si, bema bah. Tu biar hari ya, apa macam ni le? Tiro ni. Dibawa mawin sahkin, bepsi ni tu sura. Cuk di di tasepsi ni deh deh. Bemarum di dah di lama tasepsi ni deh deh. Tasepsi ni lor dulu asam ni deh. Macam aku lalu deh go. Lalu deh macam aku abu deh. Kali ni ga, kali ni bau lay. Dulu bau tamu, dulu ada dulu soya lah. Tuk kali ni biar lay ni. Eh, jodoh manja mana deh. Kali ni jauh deh deh. Lalu jiri ga ram macam aku abu dulu ada dulu lama. Jodoh le jodoh. Adanya pernah jual biol orang jela mola, Amerika ada. Sono dia beli lagi, apa yang awal ada? Jual juga daru kawang ni. Amerika sono dia ada mung de, ngabiol di de. Eh ada jual lusa ya dah ber, biol lagi dah ada jual mah. Tuh di milang ni dah ye, ngan ni dah ye, kalau mahu nenek le saya ro. Terus sesi-sesi biol ni dilamar eh, dilamar eh, dilamar eh. Nampak macam macam lu dah aku, ini zaman anak muda, ini lama berde. Tiada, ini terseru dia ni dah.
ပြင်းနေတာပဲဒီရက်သေးရွာသေးရောတခါတော့ကတိเจ้าမှာဘုန်းကြီးကတရင်ကျွတ်တော့ဟိုဒုက္ကနတ်တော့မပူဇော်ကြနဲ့เนาะနတ်များကဒီဖျားပူဇော်ရအောင်အနည်းပါမှမိထုံပေးလိုက်ကြပြောနတ်များဖျားပူဇော်ဖို့မိထုံပေးတယ်ဖျားပူဇော်ပါလို့သူတို့ပြောကြတော့ ဖုဒ္ဓရောလေးတယောက်ကဟိုအုတ်ရှိပင်မော်တက်ပြီးတော့ကြွားကြမိထုံသူကနည်းနည်းလေးကဲတာအဲ့ဒီပေါ်မိထုံရင်သူနင်းမကောင်းတယ်လို့ဖြစ်ပြီးတော့ဆင်းလာဆင်းလာလက်တွေပါတယ်အေးတတိတွေပါတယ်ဒါနဲ့ကိုတော့သူဆိုင်ရာဆရာသမားတွေကဟိုဆေးရုံပို့မယ်လို့ပြင်းနေကြတော့တကယ်နည်းနည်းပါးပါးနားလဲတဲ့ကိုတော့တပါးကရောက်သွားလို့မဖြစ်ကြဘူးဒီလိုပဲဖုဒ္ဓရောလေးဒီလိုဖြစ်နေတယ်သူကစန့်ကြည့်အာဒါယုဒသ
ตุลุถาเลยบาไม่รู้หลุดตุเป็นหมอแตกไปแล้วมิท่วนหลุดเลยตุก็พุทธบาตาไม่หุบเลยตะสีก็โอ้ชื่อเป็นตะสีก็พุทธบาตาไม่หุบเลยแต่อย่างตุไม่ใจกันเนี่ยหมดดีบ่แตกมิท่วนหลุดตุลุไล่ถาไปเลยแม้พุทธบาตาไม่หุบหรือเช่นบาไม่ลาณีตุตุเตรดีอเปนมานิแม้ตุไม่ใช่หลุดจุ๊อะเช่นไม่ใช่ดันเนี่ยจุ๊ลาณีตาเลยบาไม่รู้ดีจังวนเนี่ยลาณีแล้วแม้พุทธบาตาแล้วไม่หุบเพิ่นน่ะ ที่แท้มาทําไมลงเห็นลงนี่ก็บ่เด้แต่กูรอดิเปียดแต่ဥษาดิก็แต่อย่างก้าวลงปิ๊ดลงซ้าลงลွယ်ดาเนี่ยหมดลงเนี่ยแหละเล็ดละดาเนี่ยจุ๊ลานี่ดาเว้ยมะเนียบุมะเนียแล้วตั้วอยู่บ่แม่เบ้ตั้วบ่ดิโลอย่าเอามาเว้ยสุบิ๊ดตั้วชาหันตู่เด้พ่อนี่ตาติโลเช่นเนบาซีโลเปียมาเนบาซีแม่มะนอกมะนอกเช่นบ่โลเปียมาบ่ฮู้ตั้วแม่มะเนียบุสุดาเนี่ยตั้วชาเนี่ยตู่เด้ตื้อปิ๊ดลงปิ๊ดลงปิ๊ดลงที่แท้มาโหแ
Zejo, Lucy Gabe, so that Zejo, and now Nama. The city Bielo, Bay Daddy, bought the city, so that Bay Daddy. Edelo Bolly, Boa, Negani, Yalo, she, and Bay a Yeji Dabe. Say a sin, they got up, she, beer, she, beer, she, beer. Ayo de Kuga, Gongo Yalo, she, and Gone, Ayone, Gone, Boa, Yautware. Magona Yalo, she, and Magone, Boa, Yautware. Say sing out of cheap, beer, cheap, beer. Su di so ne sei ne pati dan ni so da sa go set ni da da li na le ba no di phaya let tet do do ma anada bain ta thi su di kan di a shin da ri mu da ra go pin pi lo ta ya na pi lo ma ja kin be su di twa o ta wa rin na nat di yauk twa twa chin tu nga be ya la ba lai ma do a lu bi ga la อ๋อตู่จ้องดกาบาล่ะเออวันเนี่ยวันน่ะဖြစ်ပြီးတော့ဟိုဘုံမိမ့်မှန်တဲ့တောင်းမဝင်သေးဘူးတခါတည်းလူပြေဆင်းလာပြီးတော့ဣဒံဟိတံဇေတာဝနံဣတိတံကနိသေးဝိတံအာဟုတံဓမ္မရာဇေနာပိတိတင်စနနီမမဆေတုံးจ้องကြီးကြည့်ပြီးတော့ဝန်တာလိုက်ဗုဒ္ဓမြတ်စွာကတရင်သုံးလို့ เดะเอ็มตันตุปิติภิเรดิสุติอนาถวินตะเทบวะกสุติกานิภิเปภิเปอัญญาติพุทธะระเตยะรอนาภิเปภิเปสิทธิ์ติกะตุตะบวะลงถုံทาเดกุตุสิทธิ์ติแลปิโลปอเอริกุตุสิทธิ์ติกะเตกานิจาโรก้องเนอายุงกูทินปิโรดิดาวลินานัพพิโกปฏิตันติเนยะเด ลูกเพียกาสุติเนี่ยดาวดินานัพพีก็ปฏิตันนี่บลาออกมาไม่ชาบุบลาออกมาไม่ชาบุดิอนันตระตัตติเนี่ยเจซุปิゅนี่ล่ะติรอเอริเจซุปิゅเยอนาถวินตะเทมาดิดิบวะกากุตุซ้อเสรณาฤเสียๆกากุตุซ้อเสรณาฤตูเยใส่สินมาปาเดสุติดงกาแลปาเดนอกนัพพีมาปฏิตันนี่นี่รอแลปาเดดิตัตติหาปานี่ล่ะเปี่ยวมะตวาบาบุเปี่ยวมะตวาบาบุดาหากูเมียนลุ้มโพ้งนี่โลเยเยอลุลุกาเดกุตุฤโกปี้ๆลุ้มโลยะเด ဘာဖြစ်လို့ပြောင်းမသွားဘူးပြောင်းမသွားဘူးသူအမြဲတည်းကုသိုလ်တွေဟာဒုဒ္ဒနာမှာဒုပစ္စည်းဖြစ်နေဖြစ်နေတယ်ဒါကိုကာမတကကာမကံပဲတကကုဥ္စာစဉ်းစားကြည့်လေအဲသိမ်းပေါင်းဘယ်လောက်ချမ်းသာတယ်စုတည်တဲ့အကုန်လုံးပြစ်ထားခဲ့ကံပဲယူသွားနိုင်တယ်ကံသာကုဥ္စာသိမ်းပေါင်းချမ်းသာတဲ့ပစ္စည်းတွေဟာအကုန်လုံးထားပြစ်ခဲ့ရတယ်အကယ်၍များအဲ့ဒီပစ္စည်းကို
แหน่พี่รอต้วยพี่รอซ้วยพี่รอเตยหอดีน่ะไปตาผิดไปตาซะตะเสียผิดตะดีน่ะผิดไล่จ่าไม่เปล่าเน่อดีๆๆองค์สาโกซ้วยพี่รอดิมะไม่จุบผู้ไม่จุบผู้เน่เปล่าไล่จ่าดะหาเวองค์สาโกซ้วยพี่รอดีน่ะมาเวตะเวเล่เล่เน่ตะเสียไปตาผิดนี่จ่าเด้พ่อนี่รู้สายาร้วยย่อไม่สายาร้วยย่อซ่าเด้ไปเด้มาเด้ย่อผิดจ่าเด้บ่รู้ เนี่ยกันนี่ดีอายุอไดงก็ไล่ยาได้กูอายุนี่ก็แลตายจี้ทินนี่แหละสิ้นเนื้อชวยได้ทินนี่แหละตาฤทธิ์ตมิฤทธิ์ทินนี่แหละเมี่ยวพี่รอนี่แหละชวยได้မျိုးฤทธิ์ทินนี่แหละเอ้อล่ะฤทธิ์ทินนี่တော့စိတ်ก็แลไอ้นี่စိတ်แฟ่ဖြစ်တယ်ตีတော့ก็ไอ้นี่စိတ်เนี่ยตีลุ ဘုန်းကြီးတို့ဘုန်းကြီးတွေအဲစောစောကလေးကဒီဘုန်းကြီးနှမျောတတ်တယ်ဆိုရင်တတိသာထားတော့နှမျောတတ်တယ်ဘယ်သူမှတဲမပေးဘူးသူပစ္စည်းတွေသူဒီလိုပဲကြည့်နေတာပဲလို့ဆိုရင်တတိသာထားတော့ဧကမုတ်ကြသေလို့ရှိရင်ဟောဒီနာကတဲမကျွတ်နိုင်ဘူးဒီဘုန်းကြီးကဘုန်းကြီးကတဲ့ပရမတ္တသဘောတရားကဘုန်းကြီးရဲ့လူရဲ့မန္တတိတရိစ္ဆာန်ရဲ့ဒီလိုမျက်နှာမလိုက်ဘူးသဘာဝအတိုင်းသဘာဝအတိုင်းစရောကြီးပြန်တ
emadang aku tu kan, maji je lor, ngaji lor, majau. Di lupa ini dalam garap kita, we. Taja, di kunci kan? Kaya kaya tadi lain ni bungu, nale sama. Oh, dabawa biro, nau dabawa jalan lor. Siapa biro yang ni? Aku orang lain lah, we. Sobat lor, kaya alam dulu mah. Dana barami de, dabawa biro, dabawa yang dua bimelu. Saya sama kaya tadi kan lain biro. Dana barami de, macam dua bu. ดีๆๆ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 
ဒီကနေ့မှာယဟန်တန်ကတော်တွေလည်းပဲပိတ်တာဖြစ်နိုင်ပါတယ်အဲဒီတပည့်တပန်တွေတန်ရောစင်တွေအကြောင်းတကာအကြောင်းမှာတန်ရောစင်တွေဒီနာတွေပိတ်တာဖြစ်နိုင်တယ်ဒီတော်တော်ကြောက်စရာကောင်းတာတော်တော်ကြောက်စရာကောင်းတယ်ဒီပိတ်တာမဖြစ်တော့မှအကုသိုလ်လေးတွေကနည်းနည်းဘေးကရမ်းလာလို့ရှိရင်ကုသိုလ်အကျိုးပေးတော့တတ်တည်ညံ့သွားတယ် တခါတော့ငါဒီဒီတေဂာနိမှာတေဂာနိဆိုလူတယောက်ကပေါ့လေဂရေမြားစွာချမ်းတာတယ်တတ်တယောက်တယ်တယောက်ကလည်းသမီးတယောက်တယ်ဂရေမြားစွာချမ်းတာတယ်သူတို့နှစ်ယောက်ပေးစားလိုက်တာကိုယ်နေရံရှိပါဘူးတယောက်ဂရေမြားစွာချမ်းတာသူတို့နှစ်ယောက်ပေးစားလိုက်တာကိုယ်နေရံရှိပါဘူးတယောက်ဂရေမြားစွာချမ်းတာသူတို့နှစ်ယောက်ပေးစားလိုက်တာကိုယ်နေရံရှိပါဘူးတယောက်ဂရေမြားစွာချမ်းတာသူတို့နှစ်ယောက်ပေးစားလိုက်တာကိုယ်နေရံရှိပ
ကိုယ်ကမိဘတွေကလည်းမလုတ်တတ်ခြင်းတွေပစီတသက်တော်ဒုသတို့သမီးတွေမဆင်းရဲဘူးနောက်တော့မိဘတွေကွယ်လွန်သွားတော့အပေါင်းအသင်းတွေကလာပြီတောက်ကြပြီစားကြပြီပြောကြပြီကစားကြပြီတထဲသားပဲကပါတယ်ပစ္စည်းတွေကုန်ရောနောက်ဆက်ပြီးတော့တောက်ကြတဲ့စားကြတဲ့ပြောကြတဲ့ကစားကြတဲ့တထဲသမီးဘက်ကပါတယ်ပစ္စည်းတွေကုန်ရောနောက်ဆုံးအိမ်တောင်နေရမရှိဘူး ดาเนตมี้เกมมอนเนี่ยเอายกได้ยายาตัวตองยันซาอีตีนใจในบาเรมาเสียแท้หนีจักดิโลเนียก็ไอ้ดิเสียลาพี่รอตะเหมะตะสุก็ต่ายมิ้นหนีจักเบ่ตะหยาอองกูตีเดคนน่ะก็หลุเนี่ยด้ด้ออ่างัดหลุดิโลกว่า ตัวแลบิสิกก็ไม่ใช่ดอกบิสิกก็โลจีนนี่ดิจุกก็บ่มาบ่ลุกตับผู้เปียโอ้โดไข่น่ะลุกบ่กว่าเอไข่น่ะดอกลุกมั้ยแค่ก้าวมีสู้พี่ดอกไอ้ตะเอ็งตรุตะเหมะไต่จ๋าตูก็แม่นดีหน้าก็ส่องนี่ลายเห็นดอกแม่นดีดีดุ้งเนี่ยตาดีเต็มบุ้งเนี่ยตาจ๋าก้าวมีตูก็ลายเต็มบุ้งเนี่ยฉะมาเว้ยตูดิบเนี่ยเนาะตูไม่ลุกตับผู้โหก็ไอ้นวลแลวนย่อไอ้ชินนี่ก็นูโลแห่ตะเหมะไอ้ตะเหมะไอ้สู้ดอก
ကိုလူတွေကပါတာကိုလက်ပတ်ပြီးတော့ပြေးလိုက်ကြတာဟိုလူတွေမမိဘူးသူ့မိနေတမုတ်ကြီးနဲ့အားတဲ့ဓမြတယောက်တွေ့ပါဆိုတော့ဒီရှင်မင်းအကိုတော့ကတော့ရှင်မင်းဆိုတာတတ်ဖို့ပဲကိုဓမြကဲသစေနဖန်ကြတော့သူ့တတ်ဖို့ရတော့တန်ထုတ်သွားရောထုတ်သွားတော့တတိဘဝတုန်းကပြောပန်းနေကြဖြစ်တယ်ဒီအမျိုးသမီးကကိုတော့ကဆိုတာအမျိုးသမီးကဒီလို ပြောပါရတယ်အမျိုးသမီးကငါရတထောင်ပေးရတယ်သူတို့ကရှင်းရှင်းလင်းလင်းပါလူသိချင်းသိပါအဲ့ဒါအဲ့ဒီသူတို့သမီးကသူ့အိမ်အထက်ပေါ်ကနေကြည့်တော့အဲဟိုကငါလူပါလားကိုတော့ငါငါနဲ့ပြောနေတယ်သူဒါနဲ့ဘယ်လိုဖြစ်တာတုန်းနဲ့သူစုံစမ်းတော့သိဒါဖြင့်တတ်လို့ရှိရင်မတတ်ခင်ဒီမုံကလေးနဲ့ဒီရေကလေးတိုက်ကြပါဦးနော်ကြွေးကြပါဦးနော်နဲ့လူတတ်မဲ့သူတွေကိုသူကတစိုးလက်ဆောင်ပေးပြီးတော့ဒါလေးပေးလ
โคอยู่ดานักก็ลุตมิโคอยู่เปียวเนาะตลอดนี้จ้ะတော့กูดีว่าเนี่ยเปลี่ยนปุ๊บบ่าวอมีเปียวนี่เลยมั้ยเปียวได้หูก็แหละดาหาเนี่ยหูก็แหละนั่นเมบาเมเนี่ยตู้เบลุฮ้อตาจ้ะตรงสรุปคุกิเลยสรุปไว้ษาแล้วเมมาบ่เลยตู้เบลุฮ้อตาจ้ะตรงสรุปซีรงจ้องแน่มาลาเลยมั้ยตุ้ยเลยมั้ย สรอเมฆเซรงจ้องเนี่ยดีหมิ่วน่ะพระฤาษีศรีอีสุหมิ่วนี่ล่ะนอกเซรงจ้องเนี่ยเตย่านาได้ป่วยมาตรุ่เหนี่ยวยောက်ล่ะเด้ยောက်ล่ะตรุ่เหนี่ยวก็เตย่านาลูกเตย่าแล้วพี่ยอตรุ่ต้อตาบานนี่ผิดตัวจ้ะเด้ดีมาเว้อเมนเนี่ยแล้วตั้วพี่รอตุ่ยจ้ะเด้ติซ้วนล้ําหมู่ซ้วนล้ําหมู่ซ้วนล้ําหมู่สรอุษาอแก่เยเนี่ยค่นน่ะก็ตะเทตาหลุม้วยก็ไม่ซ้วนไม่ล้ําแม้เนี่ยเนี่ยရှင်มอกกลัน หลุยะได้กุโตเนี่ยตาเตยอัตถนัตติกูตัดออกมายะคูတော့อัตถนัตติไม่ตัดနိုင်ဘူးသူซ้วนล้ําหมู่จองดิหลุล็อกกาจีเนี่ยนีนีบาบายกสุลาပြီးတော့ဖြစ်ရတယ်ยกสุဖြစ်ပြီးတော့ซ้วนล้ําလုံးလို့ခိုးကိုอยู่တာပဲပြီးတော့ล็อกกาจีဘုန်းကြီးကစမ်းကြေပုံတွေကိုမြဲလို့ကမ္မတ္တတိไล่နေပုံတွေကိုဘုန်းကြီးကသိလို့ပရိနိဗ္ဗာန်စံသိအတိပါရမီပြည့်အောင်ဟာအကျိုးပေးနေပါတယ်လို့အဲ့ဒါလို့နားလည်လို့မို့ဘုန်းကြီးက ဒီကမ္မတ္တတိကိုကျိုးကျိုးဆဆမှန်မှန်ရှင်းရှင်းလောက်ကြပါဒီကမ္မတ္တတိဟာတလိုပဲလိုက်နေပါတယ်လို့ဆိုတာဘုန်းကြီးကသိစေခြင်းတယ်နောက်ဒီကံနေဟာဘယ်လိုလုပ်အကျိုးပေးတဲ့တုံးလို့ဆိုတော့အချိန်ကမရဘူးဆွမ်းကန်သွားရမယ်မနေ့ကလို့ဒါဆိုရင်တော့ဘုန်းကြီးကဆက်ဟောဖို့ပါပဲယခုတော့ဘုန်းကြီးရဲ့ကိုတော်လေးတွေဆွမ်းကန်သွားရအောင်မယ်ဒါကြောင့်မို့လို့လက်ဘက်ကဒီကမ္မတ္တတိအကျိုးပေးဖို့န
Bodhidhanitha munina ananda neya batana undi ananda gosaram itai ananda neya tamanda batang jando jinai munina muni todin payasimi
Dana bagara tana ni hedu aramana. Sani miyabya ajang deyarugu. Kodi dani tabinyu danyan no tabin. Uzwa jana bibi malin. Nyala wene di jiro muge libi. Ananda goserang aso meji kumong di di nyano ida jesaya pido mudo. Dan ananda neya patanam. Miyamyong boye nizong jueda. Jijen miyemo to batang jando jigo. Wonde tata daka jongge zwaabin. Yong la di kai upin tayue. Nichai la zwa siko gado ba ipaya.